မနိုင်ပြောချင်းဆိုတော့ဥကျော်တော့ဆူတာပေါ့ဥကျော်တော့ဆူတယ်ဆူလဲဆူတယ်တခါကျခေါင်းတွေပါလဲခေါင်းတယ်ကျွန်တော်ခဏနဲ့ပါးတော့ရိုက်တာပါခံမှုတယ်အဲဆိုတော့အဲ့ဒါကလည်းအမှန်တော့အဲ့ဒင်းချူပေးတာကိုကျွန်တော်ပထမဆုံးကားတွေမှာကျွန်တော်ငိုလို့မရတော့တော့ငိုလို့မရလားဆိုသူစီးရဖက်နဲ့ချူပြီးတော့ဂျမ်းဆိုရိုက်တာတော့ငိုရောပေါ့အဲအဲ့တော့အဓိကကသူငိုလို့မရလို့လုပ်ပြတာအကူကမဆူဘူးဗျအကူကအေးဆေးဆေးပြောတာအော်သူပြောတာပူကြောက်တယ်မတက်တာမဟုတ်ဗျမတူတာဥကျော်ကအမှန်တမ်းပြောဥကျော်ရှူတင်ပေါ်ရောက်လာပြီဆိုသူကအားလုံးနဲ့အဲ့လိုရောထွေးလုံးထွေးပြီးတော့နေတတ်တယ်ဟိုလူစားလိုက်ဒီလူစားလိုက်နဲ့နေတတ်တယ်အလာကြည့်တဲ့ပြိသက်တွေနဲ့အစားသူကအဲ့လိုမျိုးလုံးထွေးပြီးနေတတ်တယ်အကူကကြောက်လို့မဟုတ်ရှူတင်ရောက်ပြီဆိုတာနဲ့ခုံတလုံးချလိုက်သူကဆက်လက်တောက်ဆိုတော့သူနှစ်ယောက်ပုံစံအရန်ကွာတဲ့ခါကျတော့သူတို့နှစ်ယောက်ရှူတင်တစ်ခုတည်းတူတူစုံရင်တော့စကားပြောချင်မှပြောတာဆိုတော့အဲ့ဒါကိုမတည့်ဘူးလို့ဟိုပြောကြနေမှာပေါ့တူကြီးတော့မတည့်စရာလားတူကြီးတော့ကမတည့်စရာမရှိပါဘူးအဲ့တမင်သက်သက်ကြီးမပြောတာမဟုတ်ဘူးเนาะရှူတင်ရောက်သွားပြီဆိုလို့ရှိရင်အကောလည်းသူလုံးစရာသူရှိတာသူလုံးတယ်ဥကျော်လည်းသူလုံးစရာရှိတာလုံးတယ်တခုပဲသူတို့နှစ်ယောက်ကလုံးနဲ့ပတ်သက်လာရင်အပေါ်စကားပြောတာမကြိုက်ဘူးအဲ့ဒါဖြစ်တဲ့အတွက်သူတို့အလုံးနဲ့ပတ်သက်တာပဲသူတို့ပြောကြတယ်သူတို့နှစ်ယောက်ရိုက်တဲ့ကားရယ်ဆိုလို့ရှိရင်အဲ့လိုအလုံးနဲ့ပတ်သက်တာပဲပြောပြကြများတယ်ဟုတ်အဲ့လိုတော့မရှိပါဘူးသူတို့နှစ်ယောက်ကြားမှာအနေခက်တယ်ဆိုတော့မရှိခဲ့ဘူးကျွန်တော်သူတို့နှစ်ယောက်နဲ့ပတ်သက်ပြီးအနေခက်တာတခုပဲရှိခဲ့ဘူးအဲ့ဘာလဲဆိုတော့သူတို့နှစ်ယောက်အိုက်တင်လုပ်တဲ့ချိန်မှာကျွန်တော်မော်နီတာကြည့်ခိုင်းပြီးဟေ့အောင်ရလားလို့မေးတဲ့အချိန်မှာအဲ့ဒီချိန်ကကျွန်တော်အရင်အနေခက်တယ်ဟိုမရဘူးပြောလို့ရှိရင်လည်းဘာလို့မရဘူးလဲလို့မေးမှာနော်ရတယ်ဆိုလို့မင်းက၎င်းနေရနေတာပဲဆိုပြီးတော့စုခိုင်းရတယ်ဆိုတော့အဲ့ဒီချိန်ကတော့အနေခက်ဆုံးပြီဟုတ်အဲ့အဲ့လိုမျိုးပြောချင်းဆိုတော့အမှန်တမ်းပြောချင်းဆိုတော့ဥကျော်တော့စုတာပေါ့ဥကျော်တော့စုတယ်စုလဲစုတယ်တခါကျရင်ခေါင်းတွေပါလဲခေါင်းတယ်ကျွန်တော်ခဏနဲ့ပါးတော့ရိုက်တာပါခံမှုတယ်အဲဆိုတော့အဲ့ဒါကလည်းအမှန်တော့အဲ့တင်ချူပေးတာကိုကျွန်တော်ပထမဆုံးကားတွေမှာကျွန်တော်ငိုလို့မရတော့တော့ငိုလို့မရလားဆိုသူစီးရဖက်နဲ့ချူပြီးတော့ဂျမ်းဆိုရိုက်တာကငိုရောပေါ့အဲအဲ့တော့အဓိကကသူငိုလို့မရလို့လုပ်ပြတာအကူကမဆူဘူးဗျအကူကအေးဆေးဆေးပြောတာဒါသူပြောတာပူကြောက်တယ်ဟုတ်ကျွန်တော်တို့စွန့်ကြွယ်ပဲမိသားစုစွန့်ကြွယ်ပဲလုပ်ဖြစ်တယ်ဗျဆူပြီးတော့ဟုတ်ဥကျော်အတွက်နဲ့ကိုသားအတွက်နဲ့ယူစုပြီးတော့ဘုန်းကြီးဆုံးကတ်တယ်ပေါ့အဲ့လောက်ပဲလုပ်ဖြစ်တယ်အဲ့လေလို့ဘယ်လိုခေါ်မလဲအဲ့ဒီဇူလိုင်စက်တင်ဘာမဟုတ်ပါဘူးကျွန်တော်ကြုံရင်ကြုံလို့ကိုတက်ကတော့ကုသိုလ်လုပ်ဖြစ်နေပါဘူးဆိုတော့အဲ့နေမှာပဲလို့အရင်အများကြီးမလုပ်ဖြစ်တာလဲဘာပြောကျွန်တော်ဒီအပိုင်းကနည်းနည်းလေးအလုပ်လေးရှုပ်နေတာလဲပါလို့အဲ့လိုမျိုးလုပ်ဖြစ်တာဟုတ်လွမ်းတာလွမ်းတာတော့အမြဲတမ်းလွမ်းနေတာပါအမေအဲ့ဒီကကျွန်တော်တင်ထားသလိုပေါ့ဟိုအရင်အားလောက်တော့အဲ့လိုတင်းတင်းတဘိုးကြီးခံစားနေရတာမျိုးမရှိတော့စိတ်ထဲမှာမရှိတော့တာမဟုတ်ဗျာအချိန်တွေတခုလက်ခံလာနိုင်တာဟောသူမရှိတာခေပေါင်းတော့ကြာသွားပြီပေါ့နော်အဲ့ချိန်လေးကိုလက်ခံလာနိုင်တာလားမိသွားမျိုးမဟုတ်ဘူးအမေရဆိုအဲ့နေ့ကကျွန်တော်စွန့်ကြိုက်သွားဖို့ပြင်နေတာဗျအကိုအတွက်စွန့်ချက်ပြီးတော့ခွန်ကြောင်းစွန့်ကြိုက်ပို့ဖို့လုပ်နေတဲ့အချိန်မှာကျွန်တော်အမရှာဖုန်းဝင်လာဦးစင်းအဲ့လိုအဲ့လိုပဲပြန်လာတော့မူသွားရပေါ့နော်ကျွန်တော်တို့နည်းနည်းလေးအဲ့လိုကြိုပြီးတော့တည်နေတာတော့ကြာပြီပေါ့နော်ဦးစင်းကအဲ့လိုနေမကောင်းတာနေမကောင်းဖြစ်နေပြီပေါ့နော်အဲ့လိုမျိုးနည်းနည်းအချိန်ကြီးစိုးရိမ်နေရဆိုတာဒါပေမဲ့အဲ့နေ့မှလို့တက်တဲ့ဆန်ရင်ဖြစ်လိမ့်မယ်လို့တော့မမျော်လင့်ထားတာတော့အမှန်ပါเนาะအဲ့ချိန်ကလုံးဝကျွန်တော်나이ဝက်လောက်ကိုလုံးဝမမလုံနိုင်ရှော့ခဲ့တော့ဟုတ်